မင်္ဂလာပါရှင် Miss Myanmar International ဒူးဆောင်စဉ်ပို့တီအလှမယ်လို့ရဆိုရင် သူတို့ရဲ့အသားအရေးပုံမိုပြီးစားပါစေဖို့အတွက် ဝက်ဆင်နဲ့အိုင်ကျူးပြန်လိုမျိုး နီးပညာတွေနဲ့မြန်မာနိုင်ငံမှာပထမဆုံးဖွင့်လှစ်လိုက်တဲ့ Ruby Hair Remover ဆိုင်မှာဘယ်လိုမျိုးဝင်ဆောင်မှုတွေနဲ့ ဘယ်လိုမျိုးထိမှန်တွေလုပ်တယ်ဆိုတာကိုပရိသတ်ကြီးကအခုပဲတွေ့မြင်ခံစားတော့မှာဖြစ်ပါတယ်။ဒါကြောင့်မလို့ Ruby နဲ့ Ruby နဲ့အတူတူရင်ခုန်စီးမျောလိုက်ရအောင်နော်။ ဒီမာလီဒီရီဗီးစ်ကိုလာတော့ပေါ့နော်ညီမလေးကိုဘယ်လိုဝင်ဆောင်မှုတွေပေးရဲဆိုတာနဲ့အရင်ဆုံးစပြီးတော့ပြောပြပါအောင်ဟုတ်ကဲ့ပါအမညီမတခြားဆိုင်တွေလည်းရောက်ဖို့ရပေါ့နော်ဒါမဲ့ဒီနေ့ရောက်လာရီဗီးဆိုင်လေးရဆိုရင်ရောက်လာတဲ့ဟိုဝန်ထမ်းတွေကအရန်ဟိုနေ့တစ်နေ့ချူဆိုကြတယ်အရန်ဟိုချစ်ဖို့ကောင်းတယ်ဆာဗစ်လေးကလည်းအရန်ဟိုကောင်းတယ်ညီမတို့အရန်ဟိုကြိုက်ပါတယ
ตาเยตะละปูก้องละเนาะดิเปลี่ยนถั่วละดิมวยเลยส่วนแล้วนุ่นๆเลยผิดตามเลยปะเนาะญาติกูหลบไปแล้วเปลี่ยนชื่อได้จ้ะตาเยเลยอ่ะช่อๆมวยเลยเนี่ยยังก้องมาเลยมาญาติเองล่ะปะเองล่ะบ้ามาโอเคปะญาติเองเนมเมลเลยตีไปอ่ะสิญาติน่ะเมียดีๆจาติมปะโอเคปะถ้าส่วนดิรีวิวมาปะเนาะญาตินี่เนี่ยพาตาวินแท้สั่งทาเลยญาติดีไซน์แบรนด์แมเนเจอร์ว่าดีปวยผิดพวกอะตัวเลยอดิก ตอนอยู่ท่าลูกพี่ป่าเลยดีมิสเนี่ยมาอินเตอร์เนชั่นแนลทูทาวเซนฟอร์ตี้ปวยเนี่ยปะเนาะมิสโกลเลนเนี่ยมาดีปวยเนี่ยปวยแล้วสปอนเซอร์ไปย่าได้ชีวิตเจ้ากูเลยเปียไปบ้างโอเคดีมิสเปียนเวลีริวอดีตก็ปะเนาะสปอนเซอร์ไปย่าได้อาจารย์ยังก็ดีมิสเปียนเวลีริวอ่ะโซลูชันยังดีในงานกงสุลเนี่ยลุงเอ๋อมีตัวมีเรื่องมุ่ยทบไปเรื่อยเลยพี่เดลี่เอ็ดจัดมาเรารีวิวอันนี้ไปเราอ่ะกงสุลที่คอมพิวเตอร์เนี่ยกงสุลเซอร์
အရင်အကုန်ယူဝမ်းသာမိပါတယ်ဒီ reviews ကိုလာရဲပေါ့နော်ဧည့်သည်တွေကိုဘယ်လိုမျိုး service တွေပေးလဲဆိုတာလည်းပြောပြပေးပါအောင်အမတို့စီမှာဒီ western service တွေရတယ် eye to ear service တွေရတယ်နောက်ပြီးကျတော့ nail treatment service တွေရတယ် western service ကကျတော့ဒီဖျောင်းကိုတုပ်လိမ်ပြီးတော့အမွှေးဖေးရှားတဲ့နည်းလမ်းဖြစ်တယ်နောက် eye to ear ကကျတော့ဒီနောက်ဆုံးပေါ်လေဆာဆက်နဲ့အမွှေးဖေးရှားပေးတာဖြစ်ပါတယ်ဟုတ်ကဲ့ပါဒါဆိုရင်ဒီ western ရဲ့ပေါ့နော်အားသာချက်ကိုလည်းပြောပြပေးပါအောင်ဟုတ်ကဲ့အမွှေးဖေးရှားတဲ့နည်းလမ်းတွေအများကြီးထဲမှာမှာ western နဲ့အမွှေးဖေးရှားနည်းလမ်းအကောင်းဆုံးနည်းလမ်းဖြစ်တယ်လေဘာဖြစ်လဲဆိုတော့ဒီ western နဲ့ပေါ့နော်ဒီဖျောင်းတွေကိုခန္ဓာပေါ်ပေါ်မှာတုပ်လိမ်လိုက်ပြီးတော့ခွာလိုက်တဲ့တစ်ချိန်တည်းမှာပဲသူကစောသေးတွေကိုပါဖေးရှားပေးတဲ့အတွက်အသားကြီးကပုံမပြီးတော့ကြည်လင်လာတယ်တောက်ပလာတယ်နောက်ကျအသားကြီးကလည်းနူးညံ့လာတယ်ပြီးတော့အရေပြတင်းရင်မှုကိုလည်းပို့ပြီးတော့အကောင်းစေတယ်လေအထူးသဖြင့်ဒီပြန်ထွက်လာတဲ့အမွှေးတွေကငကိုအမွှေးတွေနဲ့မတူဘဲနဲ့ပုံမပြီးတော့တိတိတတ်တာကိုနူးညံ့ပြောင်းပြောင်းလာတော့တွေ့ပြီးတော့အမွှေးတွေကလည်းအရင်ကလောက်မချမ်းတော့ဘဲနဲ့ပုံပြီးတော့နူးညံ့လာတယ်နောက်ပြီးကျတော့အမွှေးတွေအယောင်တွေကလည်းဖြော့လာတာကိုတွေ့ရပါတယ်review နဲ့တော့ပုံတော့ထပ်ပြီးတော့လက်တွဲကျင်မာသေးတယ်ဆူရခဲ့တယ်ဆိုရင်ပေါ့နော်ပြီးတော့အမျိုးသမီးတွေကိုလည်းပြောကျင်တယ်ပေါ့နော်ဒီကိုယ့်ရဲ့ခန္ဓာကိုယ်မှာပေါ့နော်ညနာအလှပြုံတကူရေတန့်ရှင်းရလဲရေးကြည့်တယ်ပေါ့
I drug will review Mammy Van and Lepia Jamashin. Pure review lay Yanji the Jamashin. Was in Lopi Dora a Kazar or Bono, Malin in a D, Malokin, Lopi, a Tama, Nimali, a Thai, a blue pitavile. You Malakin, a Thai, Nini, a Lucanaria, Maho. You might be on a good as him, Puria, I am Hodoli, Nene, Painer, Paino, Amadu, than Nisha Samji Pianiani. He was in a Lopi Dora, Matia, to draw G. Wire, Maho. G. and if Jam Yang didn't in any. Italia win, I love with Thai, and then Lua Walla, you feel like Luran Kanaya. Okay, well, that's a lotion. The wasn't looking at the Revere when someone buying one, Yamalia, Pamia Pesimadile. I ain't come there, Mama. Do you want to come at them, Lopun, Yama, Diama, Lopun, the Lucian Mamma, Oh, the Muli, she or main lady, a cool kids, it's on a lap, you sign like things, or little Muli, she are a young come at him. Yama, celebrate, look down, Mama, my business, my dear, look, your hand tied to me. And Yama, I say, Mama, not the other thing, I know, lapsing in Mama, the latter come on, and the latter color, Piba, and Yama, and then lapsing in Mama, Pido. ညီမအိမ်မှာရှိတဲ့အမေတို့အမတို့အဲနောက်တငယ်ချင်းတို့သူတွေပါခေါ်လာခဲ့မယ်လို့စဉ်းစားထားပါတယ်ဟုတ်ညီမလည်းအခုဆိုလို့ရှိရင်ညီမလေးတို့ဒီသွားရတယ်ပေါ့နော်ထရင်းနေသွားရတယ်ပြီးတော့ပြန်လာပြီဆိုလို့ရှိရင်ဒီမှာနေ့စဉ်ကနေလောက်ရတာပေါ့နော်ပြီးတော့ဒီ review ကိုညီမလေးဝင်လာပြီဆိုလို့ရှိရင်ကားပေါ်ဆင်ချလိုက်ပြီခုနကလည်းဝယ်စင်လောက်ပြီးသွားရဲ့ဆိုတော့ဒီ ကားပေါ်ဆင်လိုက်တာနဲ့သူကကတော့ ready ပါပဲတကားပေါ်မှာ warmly welcome ပေါ့နော်ဖနတ်တရားစာအစင်သစ်ပြီးတော့အကုန်လုံးကအရင်စူးစူးစီစီလေးနဲ့ warmly welcome ဆိုတော့ဝင်လာတာနဲ့စိတ်ကပျော်ရွှင်ချင်တဲ့ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါအခုညီမလေးကဝယ်စင်လုပ်ပြီးသွားပြီဆိုတော့ဒီမျှော်မှန်းထားတဲ့မျှော်မှန်းချက်နဲ့ကိုက်ညီလားဟုတ်ကဲ့တထက်ထဲကြပါရဲ့ရှင်ဟုတ်ကဲ့ပါညီမလေးအခုဆိုညီမလေ
ပြီးသွားတော့ဆိုမလာဘူးပေါ့နော်နည်းနည်းလေးကြမ်းနေတဲ့အနေထားဘက်ကိုရောက်နေရပေါ့နော်ဟိုဝယ်စင်လဲလုတ်ပြီးသွားတော့အသားရေပုံမှန်ထက်ကိုအရန်ကိုပဲနှုတ်လာတယ်ပေါ့မထီးရမကန်ရဲ့အဲ့လိုမျိုးပုံစံမျိုးအလုံးဝအသားကိုထိနေတဲ့ပုံစံမျိုးဖြစ်တဲ့နှုတ်သွားတဲ့အထိကိုရောက်သွားတယ်ပေါ့နော်မစ်တယောက်အနေနဲ့ပေါ့နော်အသားရေပလောက်ထိအရေးပါတယ်လို့ညီမလေးထင်တယ်မစ်တယောက်အနေနဲ့အသားရေအများကြ
ီ rabies ကနေပြီးတော့ဒီဝက်ဆင်လောက်ပေးတယ်ပေါ့နော်ဒီမှာလေးဘယ်လိုမြင်လဲရန်ကောင်းတယ်ပေါ့နော်ကျေးဇူးလည်းအများကြီးတင်တယ်ရန်တန်ရှင်းသွားပြီကိုကူကိုလည်းယုံကြည်မှုရှိသွားပြီကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါဒီဝက်ဆင်တို့ I2PN တို့ပေါ့နော်ဘယ်လိုလူမျိုးတွေလောက်ကြလဲဆိုတာပြောပြပါဝက်ဆင်နဲ့ I2PN အခုဆိုလို့ရှိရင်ပေါ့နော်နိုင်ငံခြားမှာခင်မိရဲ့လူတိုင်းကလောက်လာကြပြီလေဥပမာဒီ Hollywood နဲ့ Bollywood ကမင်းသားမင်းသမီးတွေနောက်ပြီးကြတော့ဒီအားကစားသမားတွေလည်းလောက်လာကြပြီလေအခုဆိုလို့ရှိရင်ဝက်ဆင်ကဒီအလားပါရဲ့ကဏ္ဍတစ်ခုမှာလည်းပါဝင်လာပြီဆိုတော့ဒီခင်မိရဲ့လူတိုင်းကလည်းဝက်ဆင်လောက်ကြပြီလေဟုတ်ကဲ့ပါရှင်ဒီ review နဲ့ပေါ့နော်တခြား beauty salon တွေရဲ့ကွာခြားချက်တွေကိုလည်း customer တွေသိအောင်ပြောပြပေးပါအောင်ဟုတ်ကဲ့ရှင်ညီမတို့ဒီ review နဲ့တခြား beauty salon နဲ့မတူရဲ့ကွာခြားချက်ကညီမတို့ review ကဒီမြန်မာနိုင်ငံမှာပထမဆုံးပေါ့နော်အမွေးမြင့်တွေကိုတည်တံ့ဖေရှားပေးတဲ့ဆိုင်ကြီးလေးဖြစ်တယ်လေနောက်ပြီးကြတော့ညီမတို့သုံးတဲ့ဒီ product ကလည်းကမ္ဘာအဆင့်မီဖြစ်တဲ့ဒီ Australian brand ဖြစ်တယ်ပေါ့နော် Lycon Wax ကိုပဲအသုံးပြုထားတာလေအဲ့ဒီအတွက် quality ဘန်းကိုလည်းရန်စိတ်ချရပါတယ်နောက်ပြီးကြတော့ညီမတို့သုံးတဲ့ I2PN နီးမှာပေါ့နော်တည်တံ့မှုပိုင်ခွင့်ကိုရထားတဲ့အတွက် I2PN မှာပဲသုံးလို့ရတယ်တခြားရိုးရိုး IPL set တွေမှာဆိုရင်သုံးလို့မရဘူးလေနောက်ပြီးကြညီမတို့ရဲ့ဒီဝန်ထမ်းတွေကိုလည်းကမ္ဘာအဆင့်မီဒီ trainer တွေနဲ့သူတို့ငါးလတိုင်းတင်တန်းကိုတခြားပေးထားတဲ့အတွက်ကြောင့်မလို့သူတို့ရဲ့ဒီ service ပိုင်းရောကြောင့်ချင်မှုပိုင်းရောအရင်ကယုံကြည်စိတ်ချရပါရှင်ဒါဆိုလို့ရှိရင် review လာမဲ့ customer တွေကတော့တကယ်ကိုကောင်းမွန်တဲ့ service တွေအများကြီးရပြီးတော့ပျော်ရွှင်မှုတွေရမှာပေါ့နော်ဟုတ်ကဲ့ရှင်တချို့ဆိုလို့ရှိရင်ခန္ဓာကိုယ်မှာရှိတဲ့အမွေးအမင်တွေကိုအဲဒီ hair remove cream ဒါမှမဟုတ်လို့ရှိရင်ကြုတ်တို့ braider တို့နဲ့ရေးပစ်ကြတာကိုတွေ့ရတယ်ပေါ့နော်အဲ့ဒါကလည်းမကောင်းလို့သိရပါတယ်အဲ့ဒါကလည်းဘာကြောင့်လဲဆိုတာကို review က brand manager အနေနဲ့ပြပြပါအောင်ရှင်ဟုတ်ကဲ့ရှင်တချို့ကကြုတ်သုံးပြီးတော့အဲ့လိုရိတ်တယ်ဆိုတာဒီသူငကိုပင်ကိုပေါ့နော်ဒီနူးညံ့ချုံမွေ့နေတဲ့အသားကြီးကိုကိုကိုတိုင်းဖြစ်စီပေးလိုက်တယ်လို့ဖြစ်တယ်ဘာဖြစ်လို့လဲဆိုတော့အဲ့လိုကြုံနဲ့ရိတ်လိုက်တဲ့နေရာတိုင်းမှာသူကတိတတာကို6တွေ့ပြီးတော့အသားရည်တွေကအရင်ပစ္စည်းသွားတာကိုတွေ့ရတယ်ရှင်ဒီကြုံနဲ့ရိတ်လိုက်တာဒီအပေါ်ရန်အမွေးတွေကိုပဲဖေရှားပေးနိုင်တာပေါ့နော်အမိကနေမဖေရှားပေးနိုင်တဲ့အတွက်သူပြန်ထွက်လာတဲ့အမွေးတွေကပို့ပြီးတော့ကြမ်းတမ်းတယ်တုတ်ခိုင်လာတယ်နောက်ပြီးကြတော့သူကပြန်ထွက်နှုံလေးမြန်နေပေါ့နော်ပြီးတော့ဒီဂျုံနဲ့ရိတ်တာဆိုလို့ရှိရင်ပေါ့နော်ဒီနူးညံ့တဲ့နေရာတွေတောင်မှဟောထိတာရှာတာတွေဖြစ်တဲ့အတွက်ကြောင့်အမာရွတ်တွေလည်းကျန်သွားနိုင်တယ်လေအဲ့ဒီအတွက်ဒီအမာရွတ်တွေကျန်သွားတော့မိန်းကလေးတယောက်တော့မကောင်းပေါ့နော်မလာတော့ပေါ့နော် vacation ဟုတ်ကဲ့ပါရှင်ဒီ chemical hair remover cream တွေကိုအသုံးပြုပြီးတော့ပေါ့နော်အမွေးအမင်တွေကိုဖယ်ရှားတာကခန္ဓာကိုယ်အရေးပြားအတွက်ပေါ့နော်ဘယ်လိုထိခိုက်စေလဲဆိုတာလည်းပြပြပေးပါအောင်ဖြစ်နိုင်တော့အဲ hair remover cream မျိုးမသုံးစေချင်ပါဘူးဘာဖြစ်လို့ဆိုတော့အခုကလည်းဒီဈေးကွက်မှာပေါ့နော်
dilo cream ni ale amyai shi de pyin amyu tamit taw mya mya ale di alwe tuku ya nai ye so lo le okay a ri tong la ja de da mai a ri a myan tong pe chin a pyin bon no tu a ye bya ri ya pa la de atwa le tu a thi sha lwe de thi khai lwe de a ya ta ye de dilo sensitive phit de a ta ye le phit la nai ye le naw pya ro di ka ba ma shi ye sia won de ya le alo a ye bya sia won ni bon no tu ro di sei ri ma tong bo atwa le tu a tai twin tha de ပြီးတော့အဲ့လိုဆေးတွေကိုသုံးပေးခြင်းအားဖြင့်ပေါ့နော်ဒီအရေပြားကင်ဆာတွေဒါမှဖြစ်လာနိုင်တယ်လေဟုတ်ကဲ့ပါရှင်ဒါဆိုလို့ရှင်ပေါ့အဲ chemical cream တွေကိုအသုံးပြုပြီးတော့ဒီအမွေးမြင့်တွေကိုဖိရှားခြင်းအသားရည်ကိုထိခိုက်စေတာပေါ့နော်ဒါကြောင့်မလို့ဝက်စင်နဲ့အသုံးပြုပြီးတော့တဖြည်းဖြည်းချင်းနဲ့အမွေးမြင့်တွေကိုပါးသွားအောင်လုပ်တာပဲဒါလှပတဲ့အရေပြားလေးကိုပိုင်ဆိုင်နေမှာပေါ့နော်ဟုတ်ကဲ့ရှင်မအရင်တော့အဝက်စင်လုပ်ဖူးလားမလုပ်ဘူးပါအောင်မဒါပထမဆုံးအချိန်ပါမဟုတ်ကဲ့ပါဒါဆိုရင် release ကနေပြီးတော့ပေါ့နော်ဒီဝက်စင်လုပ်ပေးပြီးတဲ့နောက်မှာညီမလေးဘယ်လိုမျိုးအာသာချက်တွေတွေ့ရလဲအသားလေးပိုဖြူလာတယ်ပေါ့နော်ကိုရှိတဲ့အသားထောက်ပို့ပြီးတော့ဝင်းသွားတယ်လို့ထင်ရတယ်မဟုတ်ဟုတ်ကဲ့ပါအခုလိုဖြစ်ကြပြီးတဲ့ညီမလေးကိုကျေးဇူးအများကြီးတင်ပါတယ်နော်အခုလိုမေးမြန်းပေးတဲ့အမကဒီ reviews ကမားတွေအကုန်လုံးကိုကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်ဟုတ် release ရဲ့ဝန်ဆောင်မှုရောညီမလေးအနေနဲ့ဘယ်လိုမြင်လဲဝန်ဆောင်မှုအရင်ကောင်းပါတယ်ညီမလေးရဲ့အရင်ချစ်စရာကောင်းတယ်ဟုတ်customer အမျိုးစိတ်အခြေအနေဆုံးဖြစ်အောင်လုပ်ပေးပါရဟုတ်ကဲ့ပါညီမဒါဆိုလို့ရှိရင်ပေါ့နော်ဒီ miss တယောက်အနေနဲ့ပေါ့နော်ဒီညီမလေးတို့ကိုပြောင်းဖို့မဲ့သူတွေကို review ရ sponsor ပေးရတဲ့အပေါ်မှာရောဘယ်လိုများထင်မြင်မိပါသလဲဟုတ်ကဲ့ရှင်အရန်ကိုဒီနဲ့အားရပါတယ်ဒီရန်ကိုကချားသွားပါတယ်ညီမအခုဒီ BB မှာ story နဲ့ပတ်သက်ပြီးတော့လုပ်တဲ့အချိန်ကစပြီးတော့ပေါ့နော်ညီမစင်ပေါ်မှာအမ်စင်စုဝဲပဲဖြစ်ဖြစ်ဘယ်လိုမျိုးဝတ်စားနေပဲဖြစ်ဖြစ်စင်ပေါ်မှာအလန်ရှောက်ဖို့ညီမမ confident အပြည့်ရသားပါတယ်အဲ့လိုမျိုးရအောင်လုပ်ပြီး review ကိုလည်းကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ပါဒီညီမလေးပြောင်းဝင်ပြီးရဲ့ miss တွေပြောင်းဝင်ပြီးရဲ့အခါတွေရောရှေ့ဆက်မဲ့အနည်းပညာလမ်းကြောင်းပေါ်မှာရောပေါ့နော်ဒီ review နဲ့ပတ်သက်ပြီးတော့ညီမလေးဘာတွေလက်တွဲပြီးတော့လုပ်သွားဖို့ရှိသေးလဲဟုတ်ကဲ့ရှင်ညီမတို့အခုရရှိတဲ့အကျိုးကျေးဇူးတွေကိုတငယ်ချင်းတွေကဒီညီမတို့ရဲ့ပဝင်ချင်းအားလူတွေကိုညီမပြန်ပြီး share မှာပါဘာလို့ဆိုညီမတို့ moral ဒီမှာဒီတိုင်းနဲ့ပတ်သက်ပြီးတော့ထိန်းသိမ်းနိုင်မှာအဲဒီလိုမျိုးနီးစနစ်ကြကြနဲ့ဒါထိန်းသိမ်းနေဆိုရင်အဲ professional moral တယောက်ဖြစ်ဖို့ကမလွယ်ဘူးပေါ့နော်အဲ့ဒီအတွက်ကြောင့်ညီမအကုန်လုံးပြန် share မှာပါဝိုင်စင်းနဲ့ပတ်သက်ပြီးတော့ဟုတ်ကဲ့ဝိုင်စင်းလုတ်ပြီးတဲ့အခါနဲ့မလုတ်ခင်ရတော့ဩညီမလေးကွာခြားချက်တွေလည်းပြပြပေးပါဦးဩကွာခြားချက်ဆိုရင်တော့ဝိုင်စင်းလုတ်တာအရန်ကောင်းပါတယ်ကိုယ်အသားရည်ကြည်လင်သွားတယ်လာလုတ်ကျင်တော့မလုတ်ခင်နဲ့လုတ်ပြီးကွာခြားချက်ကိုကိုယ်တိုင်းသိမှာပါရှင်ဟုတ်ညီမလုတ်ပြီးတော့သိရဲ့ဟုတ် review ရဲ့ဝန်ဆောင်မှုဘိုင်းတွေရောညီမလေးကျင့်တဲ့အားရမှုရှိရလားရှိပါတယ်ဟုတ်တန့်ရှင်းနဲ့တခြားဆိုင်တွေနဲ့ကြွားချမှုအရင်ရှိအရင်ကောင်းနဲ့ facility လေးအပြည့်ရှိပါရှင်အဲ့တော့ညီမလေးအနေနဲ့ဒီ before wedding နဲ့ after wedding လုပ်ပြီးသွားတဲ့အချိန်နဲ့မလုပ်ခင်အချိန်လေးကြွားချချက်လေးနဲ့လာပြပြပေးပါဦးဟိုအရင်ကိုရှင်းလင်းပြီးတော့လေအသားကြီးကလည်းကြည်ဝရမှာလုံးဝကြည်ဝရမလုပ်ခင်လည်းလုပ်ပြီးနဲ့အရင်ကွာအရင်ကောင်းပါဟုတ်ကဲ့ပါဒါဆိုလို့ရှိရင်ပြန်ဝင်မယ့်သူတွေအားလုံးကိုလည်း sponsor ပေးထားရဲဆိုတဲ့အတွက်စိတ်ထဲမှာဘယ်လိုခံစားရလဲအသားကြီးနဲ့ပတ်သက်ပြီးတော့ကိုယ့်ကိုယုံကြည်ချက်ရှိသွားပြီလားအမ်လုံးဝယုံကြည်ချက်ရှိပါပြီဘယ်လိုစင်ပေါ်မှာအဲဆိုရင်လေလုံးဝရေကူးပုတ်ဆောင်နဲ့လုံးဝ confidence ရှိရှိနဲ့ရှောက်ပြသွားနိုင်ပါတယ်ဘာလို့လဲဆိုတော့ကိုကွာလေအဲ့လိုမျိုး version လုံးတိုက်တဲ့အချိန်မှာရန်ကိုစိတ်ခံစားမှုကလုံးဝမတူတော့အယုံကြည်မှုတွေအញ្ញမ်းကောင်းပါဟုတ် review ရဲ့ဝန်ဆောင်မှုတွေရောစနစ်သက်ရလားစနစ်သက်ပါရဲ့တမီးတို့နားမှာလဲဗောတမီးတာမလုပ်ဘူးအောင်မနော်သူများရေပြောအဲ့လို version လုံးတာရှိရဲ့တဲ့ဒါပေမဲ့ version မလုပ်ပြင်မဲ့တွားဘူးတဲ့အဲ့မှာလက်သေးဖော်တော့လေတွားရခါမှာလေဟိုသူကဒီ review လောက်လေးလုံးဝအပြင်အစင်ပိုင်းရောလုံးဝတန်ရှင်းမှုမရှိဘူးပေါ့နော်ဒီမှာ review ကတစ်ခါသုံးပစ္စည်းကိုပဲသုံးတယ်တခြားချင်းလုံးနဲ့ကွာစားကြတခါသုံးပစ္စည်းကိုပဲသုံးတယ်နောက်ပြီးတော့လက်အိတ်ကိုလည်းတစ်ခါပဲသုံးတယ်ရှာဝါတွေပေါ့နော်တစ်ခါပဲသုံးတဲ့ခါကျတော့အရန်ကိုကောင်းပါတယ်အရန်ကိုစိတ်ကျေနပ်မှုရှိပါတယ်ဟုတ်ခုဝယ်စင်းလုပ်ပြီးတဲ့အခါမှာညီမလေးဘယ်လိုခံစားရလဲအစတော့ကကြာတော့ဗောနော်ဒီအသားရည်နည်းနည်းညစ်နေရလို့ထင်ရတယ်ဗောနော်ဒါပေမဲ့အခုကကြာလှုပ်လဲလှုပ်ပြီးတော့ဒီအသားကလည်းနူးညံ့လာရပို့ပြီးတော့အသားရည်ကလည်းကြည်လာရဗောနော်ဟိုပို့ဖြူလာလို့ထင်တယ်အမဒီဝယ်စင်းလုပ်ပြီးတဲ့အခါမှာဝင်ဆောင်မှုတွေကိုကျင့်နေအားရလားဟုတ်ကဲ့အရန်ကျင့်နေပါရဲ့ဒီကအမတွေအကုန်လုံးကလည်းကိုညီမတွေလိုပဲဗောနော်ပြောဆိုဆက်ဆံရနေဆိုတော့လေကိုမိသားစုလိုပဲဆိုတော့အရန်ကျင့်နေမှုရှိပါတယ် Thank you Miss Denise for coming today to have your interview I understand that you are theDirector of Cows Group, and you are handling the PR and marketing reveal. Hi, thank you for having me here. We're helping reveal with their PR and marketing activities. Okay, so talking about the reveal services, what is the objective of the sponsorship that you are doing right now?Oh, it's basically very simple. Reveal believe in giving back to the society, and they thought that the best way to do this was to support the Miss Golden Land 2014 and the Miss Myanmar International 2014 in helping the participants have better access to world-class international facilities. They're helping them shine locally,
and also internationally, because from an international point of view, other participants would have easily access to waxing facilities, I2PL facilities. But this is the first, Reveal is the first one in the country. I'm very interested about Reveal services. Would you care to elaborate about Reveal's unique services? Yes. Well, apart from specializing in waxing and I2PL, Reveal also offers mani and pedi spa services. About waxing, what is the difference between waxing and other hair removals? So waxing is a very well-known hair removal method, and even if it's a non-permanent method, it has a lot of benefits. For example, after the treatment, your hair grows back maybe 3 up to 6 weeks only, and when it does grow back, it's a lot thinner, a lot lighter in color, and leaves your skin generally a lot softer. Waxing also has a different peeling effect, so your skin is a lot more elastic after the treatment, and it's this is basically the why many people choose it over the other non-permanent removal methods. And how about your product IPL, I2PL? How does this differ from other hair removal solutions? I2PL, again, a non-permanent hair removal method, a semi-permanent as we can call it, has all the benefits that we've just described in waxing, but it comes with an even better thing, is completely pain-free. So this means that people who are generally a bit scared of waxing because of this factor have nothing to fear with I2PL. Also, with maintenance from maybe 6 to 8 months, this effect can be as long lasting as 2 years, and it's generally the method that is used by public personalities, by people in Hollywood and so on and so forth. And what do you think are the important features, a good wax or a good product or a service of IPL or I2PL? Reveal, there are a few values that Reveal believes in. For example, we're talking about hygiene, we're talking about rapidity, quality, and let's not forget about safety. When it comes to hygiene, core value for Reveal is the no double dipping policy, which means the tools that are used to apply the wax are not double dipped in the product. This is a guarantee of our services and the quality. When it comes to quality in general, rapidity, you can see this in how the therapists are trained, in how they work, in how they apply the product on your body. And what's also very important is the aftercare. Reveal focuses a lot on the aftercare, after waxing, after I2PL. It is very important to make sure that your skin gets moisturized as well. This is a very important stage as well. And I just wanted to mention, at Reveal, again, a very important factor is the fact that they they have a new high technology machine, which is the only one in the country for the moment. So it is really the only salon, the only parlor where you can get these kind of treatments. So talking about Reveal, why is Reveal unique? Well, as with any services, the most important thing are the people. So Reveal really believes in properly training their staff and their therapists. This is why they undergo a 5 month intensive training with a world-class, renowned trainer. And this all happens before they even do the first treatment on the first client. So by the time they are able to do this, they're already well-trained and they're really confident in what they can do. Another important factor, another different point with Reveal, is the fact that they use very high-quality products. For example, the wax produced by Lycon Australia, the Reveal Lycon Berry Vanilla Wax, which is a hard wax, high quality. But also, what is important about this hard wax is the fact that it has a very low melting point. This means there's lesser heat needed to melt it, and it can be used in sensitive areas with reducing the pain that people would feel with this treatment. Again, another important thing to add to this is the fact that it can remove hairs to as short as 1 millimeter only. So we all know that it's common knowledge that, for example, shaving, epilating, or deletion cream is very harmful to the skin. Why do you think so, and
could you just give a few reasons to explain? You're very right when you say that, and this is supported by doctors and dermatologists around the world. Even if many people still use those methods because they're quite quick and easy, they're not really good on the long term. The effects when it comes to hair growth is they're very, very short, so the hair can grow back in a day or maybe a couple of days. When it does grow back, it's maybe thicker, darker, and the skin is left very dull. Also, with creams and razors, you can easily get skin irritations, which is not something that happens with waxing or I2PL methods. Could you tell us, is there such thing as permanent hair removal? Well, unfortunately, this hasn't really been invented yet. So the best we have at the moment is waxing and I2PL, which are semi-permanent hair removal methods. But like we mentioned with I2PL, with proper maintenance and care, you can get effects up to 2 years. Tell me, with waxing and I2PL, IPL, who are the kind of people who should undergo this service? We're advertising this for everybody. So everybody who wants to have a silky smooth skin, who is interested in looking good, should go through this treatment. I can say public figures, personalities, artists, Hollywood and Bollywood personalities, they would use this kind of treatment. And why do you think we should wax? It's the same question with, you know, why should you dress up nicely or why should you wear makeup? You want to feel good, you want to look good, you want to be more confident in who you are. So it's all about yourself, feeling good for yourself, but also for your partner or for the people that surround you. In conclusion, is there anything you could tell us, some tricks to how to keep your skin baby smooth? Mentioned a few things already during the interview, but we can just summarize them. Basically, do waxing or use I2PL method. Make sure that you use only the highest quality products, and this is something that we can offer here. Also, peeling, exfoliating. It's something very important to make sure you don't have dead skin cells, to make sure that you don't have any ingrown hairs, and also the aftercare. Aftercare is very important. So moisturizing your skin, making sure it's all the time hydrated. And there you go. Thank you. Anything else you'd like to share to the audience? Well, just to say that Reveal is the only world-class waxing boutique here in Myanmar. And what we would like to do is make sure that we encourage everybody to have Reveal as their long-term partner for waxing. ဆိုရင် Miss Myanmar International 2014 အလားမယ်လေးတွေအသားရေကအရင်အထက်ပို့ပြီးတော့ဖြူချောပြီးလှပသွားတာကိုပရိသတ်ကြီးကလည်းတွေ့မြင်ပြီးသားပြီဆိုတော့ပရိသတ်ကြီးလည်းသူတို့လေးလို့လှပချောမောခြင်းနဲ့ဆိုရင် Review Hair Remover ဆိုင်ကိုအခုပဲလှန်လာခဲ့ဖို့ဖိတ်ခေါ်ချင်ပါတယ်ကျေးဇူးတင်ပါတယ်ရှင်